Mingalava, Tibiru Garo, Ka Akbai, Dimane, Pongtisho Mashire, Jotane, a Jomia Adwe, Piyo Zime, Yoga Leading at Chugo, Dimbia Bima, Pipare, Patma Uzwa, Piawoma, Akulumu, Dugong Napago, Benya Gabio, Tai Mame, Tai Mia Akama, Dugong Napago, a bow out Kamiyamiali, Lobiva, Akulu Lobivi, Dubu Leading and Lobi Jim Pipare.Being Lena Pago, a bow, sense and meow, Lapoana Pago, Buga Biro, Carlevame, Bebelaga, now Jogo Bo, Yabelaga, a shigo bobby, Carleme, being a bow, Lady Bian Yabiro, Yabago de Car, Bian Levame, Carleca, Cao Gao, Bao, Levi Yavame, Ladio, a bow, my Bian Yabida Car, Bina Pago, Charme.Chirong Natongo, a shego, pip Neneswa Sambiro, Casama, Pipare. One by Gajuatarigo, Swanya Biro, Cargo, a shego, San Nindala, Hulu Ponsamu, Sambiama, Pipare. Lena Paga, a shiga jammy mama, Tatang Tata Anitane, Sandan Tayama, Pipare.Being no, Pipi Jin cargo, Bian San Mame. Do not cougo upon my town beetle. Labor town neeta bones and you, Dwabame. A coolu, labor town neeta ma. Do round the bound at the ten epiniama pipiro. La chowney la panowny the la mound at the ten and nea neeta ma, shibame. Cargo gobby at the go shume. Beetle kama, cargo.Go a vido, a dago shoot home, a coolo shoot out at a kama, lapanaga, jam yango, pivio, asai vido, lapiani agani, guyama, piabare, a coolo, leging and mu, don't call low bame, dago, shoot out be cow, guibame. Now the jay, a dago shoot dweme, cow, gome.Dago, shoot out at a chama, lapanawani, asai biro, kao, guitoma, piabare. Being no chepanamoma, biantai, tire and nita bones and mutabi, do not cugo, benya, che biro, a culo bones and mu, kao, a shego, santoma, piabare. Lena paga, jamiamoma, da down da and nitane, a bia like culo, shiniama, piabare.Napua, Jambian net, T nine net, and eat our tea. Sweat Sambiama, Piabare. Being Pierce Jen Ladigo, Mimi Shida Bago, Sway Ubiro, Kao, Mamma Tame.Lena Chango, Yoga Pia Taima, a coolo bones and mu, Tauta Biro, Chidoga Taubi, Pipi, downward dot bones and mu, Dwabame Chipo Ari, Chijang Rigo, a jaw shop bivame, a coolo penya, name Biro, Din down Nirarigo, short of bima, Piabare, Pedale Nyada Lego, Perugangui, Nyarugangui, Perugang San Biro.A coolo bones at an eat arm unit, a jaw shobby map, your barre. A shema, she the conga, benya, lebby rame, levine, lebiama, she, jodarigo, be yozy wood, your barre. Be a not tower dot bones and neck and anime, yava, cherago, pitching a bogo, yawden beva.ပြီးလို့ရှိရင်ခြေဖျားတွေကိုအခုလိုမျိုးဆော့ဝိုင်းပုံစံမျိုးဝိုင်းပေးရမှာဖြစ်ပါတယ်။ပြီးရင်ခြေထောက်ကိုအပေါ်ကိုဖြည်းဖြည်းချင်းဆွဲတင်မယ်။ဆွဲတင်ထားတဲ့အနေထားကနေဒူးခေါင်းကိုင်မယ်။ဒူးခေါင်းကိုအပေါ်ကိုမြောက်ထားမှာဖြစ်ပါတယ်။အခုတခါဒူးခေါင်းကနေဆော့ဝိုင်းပုံစံမျိုးဘယ်ညာလှဲမှာဖြစ်ပါတယ်။ဘယ်ဘက်ကို3ခါညာဘက်ကို3ခါလှဲပြီးမှာဖြစ်ပါတယ်။အခုလိုလှက်ပေးခြင်းအားဖြင့်တင်ပါနေရာမှာရှိတဲ့ကြွက်သားနဲ့အကြောတွေကိုပြေရော့စေဖို့အတွက်ဖြစ်ပါတယ်။
ပြီးရင်တော့ကွေးထားတဲ့ဒူကောင်ကိုအရှိမရှိရလက်နှစ်ဖက်ကြားကိုပို့ပေးမယ်ပို့ပြီးတော့ခုလိုပုံစံအနေထားနဲ့နေပါမယ်ညာဘက်ဒူကောင်ကအရှိမထောင်ရက်အနေထားရောက်နေပြီးတော့ဘဲဘက်ခြေထောက်ကအနောက်ကိုစမ်းထုတ်ထားမယ်လက်နှစ်ဖက်ကအပေါ်မြောက်တင်မယ်ခေါင်းကလိုက်ကြည့်ထားမှာဖြစ်ပါတယ်လက်နှစ်ဖက်ကိုကျမ်းပြင်ကိုပြန်ချပြီးတော့ညာဘက်လက်ကအပေါ်ကိုဆွဲတင်ပြီးမှဖြစ်ပါတယ်လက်ကိုဖြည်းဖြည်းချင်းပြန်ချပြီးတော့ခြေထောက်ကိုလက်နှစ်ဖက်အနောက်ကိုပို့ပြီးမှဖြစ်ပါတယ်ညာဘက်ကကိုေးထားတဲ့ခြေထောက်ကိုအရှိမထောက်ထားတဲ့လက်နှစ်ဖက်အနောက်ကိုအခုလိုပုံစံအနေထားထားပေးပါမယ်ပြီးရင်တော့ဖြည်းဖြည်းချင်းအရှိကိုဆွဲဆန့်မယ်ပထမဦးစွာတံတောင်နဲ့ထောက်ပြီးတော့အရင်ဆန့်ထုတ်ကြည့်ပါမယ်ပြီးရင်တော့နှစ်ဖူးနဲ့ကျန်းပြင်ထိနိုင်တဲ့အနေအထားထိသွားပေးပါမိမိတို့တတ်နိုင်သလောက်လှုပ်ပေးလို့ရပါတယ်အခုလိုလှုပ်ပေးခြင်းအပြင်ညာဘက်ပေါင်မှာညာဘက်ပေါင်နဲ့ညာဘက်တင်ပါမှာရှိတဲ့အကြောတွေကိုပြေလျော့စေမှာဖြစ်ပါတယ်အတက်ကိုပုံမှန်အတိုင်းရှူသွင်းရှူထုတ်ပြုလုပ်ပေးရပါမယ်ပြီးရင်ဖြည်းဖြည်းချင်းခေါင်းကိုထူမှတ်ပြီးတော့လက်တွေကိုတထောင်နဲ့အရင်ထောက်ဖြည်းဖြည်းချင်းပြန်ထပါမယ်အရှိမရှိတဲ့လက်နှစ်ဖက်ကိုလက်ဖက်နှောက်နဲ့ထောက်ပြီးတော့အားယူပါမယ်အနောက်ကခြေထောက်ကကျမ်းပြင်ကိုအခုလိုမျိုးထောက်ထားပါမယ်အနောက်ကဆန့်ထားတဲ့ခြေထောက်အားယူပြီးတော့ပြန်ထပါမယ်။ပြန်ထပြီးတဲ့အခါအရှိမပို့ထားတဲ့ခြေထောက်ကိုအနောက်ကိုပြန်ပို့ပြီးတော့ downward dog နဲ့သွားပါမယ်။အခုတခါဘဲဘဲခြေထောက်ကိုလှည့်မှာဖြစ်ပါတယ်။ဘဲဘဲခြေထောက်ကိုအပေါ်ကိုဆန့်ထုတ်မယ်။ဒူးကောင်းကိုကိုေးချလိုက်ပြီးတော့ဘဲညာဆက်ဝိုင်းဝိုင်းပါမယ်။ဒါကတော့ဘဲဘဲတင်ပါနဲ့ပေါင်အတွက်လေ့ကျင့်ခန်းပြုလုပ်ခြင်းဖြစ်ပါတယ်ပြီးတဲ့အခါမှာကွေးထားတဲ့ခြေထောက်ကိုအရှိကလက်နှချောင်းကြားကိုပို့ပြီးတော့ခြေထောက်ကိုဒူးကောင်ကိုရဲ့အနေထားနဲ့ထောင်ပါမယ်အနောက်ကခြေထောက်ကကျမ်းမြင်ကိုဒူးကောင်ထောက်ပြီးတော့အခုလိုပုံစံမျိုးလက်နှစ်ဖက်ကိုအပေါ်ကိုမြောက်တင်ပါမယ်ဒီပုံစံကို low lunge လို့ခေါ်ပါတယ်အခုလိုနေထားကနေဘဲဘက်လက်ကိုအပေါ်ကိုဆွဲတင်ပါမယ်ပြီးရင်တော့အရှိမထောက်ထားတဲ့ခြေထောက်ကိုအရှိကလက်နှစ်ဖက်အနောက်ကိုပို့ပြီးတော့အခုလိုပုံစံနေထားနေပါမယ်ဒီပုံစံကိုတော့ Pigeon Pose လို့ခေါ်ပါတယ်အရှိမရှိတဲ့ပေါင်နဲ့တင်ပါကကြွက်သားတွေပြေလျော့စေဖို့အတွက်ဖြည်းဖြည်းချင်းဘယ်ညာလှိမ့်ပေးပြီးတဲ့အခါမှာအရှိကိုခါကိုဆန့်ထုတ်မှဖြစ်ပါတယ်မိမိတို့ဆန့်နိုင်တဲ့အနေအထားရောက်တဲ့အထိဖြည်းဖြည်းချင်းဆွဲဆန့်ပေးပါခုလိုဆွဲဆန့်နေတဲ့အချိန်မှာလည်းအသက်ရှူသွင်းရှူထုတ်ဖို့လုပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ဖြည်းဖြည်းချင်းခေါင်းကိုထူမှတ်ပြီးတော့လက်တွေကိုအနောက်ကိုဖြည်းဖြည်းချင်းဆွဲယူပါမယ်ရှေ့မှာရှိတဲ့လက်နှချောင်းကိုထောက်အနောက်ကခြေထောက်ကိုအားယူပြီးတော့ရှေ့မှာပို့ထားတဲ့ခြေထောက်ကို downward dog အနေထားမျိုးပြန်သွားပါမယ်downward facing dog ကနေဒူးထောက်လိုက်ပါမယ်ဒူးထောက်ပြီးတော့တင်ပါကိုအနောက်ကခြေဖနှောင်းပေါ်ပို့ပေးပြီးတော့ခေါင်းကိုကျန်းပြင်နဲ့ထိတဲ့အထိထိကပ်ထားပေးပါဘေးကလက်နှစ်ဖက်ကအရှိကိုစမ်းထုတ်ထားပြီးခုလိုပုံစံနဲ့ပြန်နှားယူမှဖြစ်ပါတယ်အနားယူချိန်ကိုတော့မိမိတို့အဆင်ပြေသလိုအနားယူနိုင်ပါတယ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်